ကျွန်တော်တည့်ရက်က Roblox ထဲမှာဂိမ်းနေရှာနေနေတောက်ကျိုးနဲ့ဂိမ်းတစ်ခုကိုတွေ့လိုက်ပါတယ်။အာဟုတ်ပါတယ်။ Ronaldo ရဲ့ဂိမ်းပါ။သူက Berry Prison ကို Ronaldo ပြောင်းလာတဲ့ပုံစံမျိုးပါ။ပြောရရင်တော့ကျွန်တော်က Ronaldo ရဲ့ထောင်ထဲကနေထွက်ပြေးရမှာပါ။ကဲထောင်ထဲကိုတော့ရောက်နေပါပြီ။အဲ့ဒီမှာ Trove တွေရော Shop တွေရော Gate တွေရောကျွန်တော် Shop ထဲကိုအရင်ဝင်လိုက်မယ်။ Speed Cola, Gravity Jackpot အများကြီးပဲ။အော်လူတယောက်ကိုတော့ထိန်းချုပ်လို့ရတယ်ဥစားဝယ်လို့ရတယ်။မိုက်တော့မိုက်တယ်ကွာ God move okay ဒါပဲဗမာ32တော့မပါဘူးနောက်တစ်ခုဒါကြီးရပါကြီးလေရိုနယ်ဒိုခေါင်းကြီးရပါကြီးရောဘာလို့ဒါကြီးရောင်းနေအောင်မဲဒါကြီးကတော်တော်ကြည့်ရဆိုးပါလေကွာနှစ်ခုလုံးရိုဘတ်နဲ့ဝယ်ရမယ်တဲ့အော်ရီပေါက်လိုက်ရလားရိုနယ်ဒိုကဤပေါက်ပါအေးစပီးကဘလို့ဖြစ်ပြီးထောင်ထဲရောက်နေအောင်အော်ငါသူ့ကိုဝယ်လို့ရတယ်ကွာ69ရိုဘတ်နဲ့ဝယ်လို့ရတယ်ဒါမဲ့ဝယ်မနေတော့ပါဘူးကျွန်တော်ကထောင်ကြနေရဆိုတော့ထောင်ထဲကနေထွက်ပြေးဖို့ပိုအရေးကြီးရကွာကဲကဲကဲတောင်းမယ်တောင်းမယ်အဲဒီထောင်ကတော့လုံးဝပါတော့ပြောရမယ်ဆိုရင်တော့ရိုနယ်ဒိုဝေါ်ကက်ရဘူးလားလို့ပြောတဲ့ကောင်နဲ့အကုန်လုံးထောင်ကြတာပါအဲကြောင့်မလို့အဲစကားကိုရောင်လို့တော့မပြောမိပါစေနဲ့ထောင်ကြသွားမယ်အေးမစ္စတာဘီစပိုင်ဒါမန်အဲစပိုင်ဒါမန်399တောင်ပါမစ္စတာဘီစ်က499ပဲဘာလို့ဒီကောင်တွေအကုန်လုံးကဘိုက်ဘူကြီးဖြစ်နေရလဲစဉ်းစားလို့မရဘူးရိုနယ်ဒိုဆိုလည်းဘိုက်ဘူကြီးပဲအပေါ်မှာအဖို့ကဂျိုကာကိုမြင်နေရပြီအဲဟိုဘက်ဂျိုကာကိုဘာလုပ်လဲဂျိုကာကိုခုံပြရတယ်ဂျိုကာကိုနောက်ကျော်ကြီးပေးတာဟိုဘက်ဂျိုကာကနောက်ကနေဖင်နိုင်လိမ့်မယ်အာဘယ်လိုဖြစ်လို့ shop တဲဝင်သွားတယ်ဟုတ်တယ်ဂျိုကာကြီးကိုနောက်ကျော်ပေးတာကဲကဲကဲတော့မယ်ကျွန်တော်စကားများနေလို့မရရှေ့မှာဘာတွေရှိရုံမသိကျွန်တော်သိကျင်တယ်โอ้ဒီမှာ God move တို့ဟွာတို့ဒီ jetpack တွေဝယ်လို့ရတယ်ဗျာကဲကျွန်တော်ဒီနေရာတော့ရောက်လာပြီနေရာတကာမှာထောင်နေတာဖြောဈေးရောက်နေနေရာကြီးပဲဟိုကမီးခလုတ်လေးကျွန်တော်လှမ်းဖွင့်ရမယ်โอ้ရိုနယ်ဒိုလာပြီရိုနယ်ဒိုလာပြီโอ้မြန်နေဟာဘိုက်လာပူရမြန်နေဟာစီမီးဝါစီတို့ဟွာဟာဟုတ်ပြီလေဘိုက်တယ်ဘိုက်တယ်ဒီခါတော့ငါလွတ်အောင်ပြေးမယ်လာလာသူဒီဘက်ကိုခေါ်လိုက်ပါပြီးအောင်မပိုက်ကုန်ဘက်ကနေရွေသွားလို့ရတယ်ဒါဆို तू လိုက်လို့မရဘူးကွာ तू ဘိုင်းနဲ့တင့်နေပါအော်ရောမိပါပြီအေးပါကွာ तू လာနေပြီအေးခလုတ်ကနှိပ်လို့မရတော့ဟာအာဘယ်လိုဖြစ်လို့ကြော်ရရတန့်ရရတော့ပြေးနေရပါလေဆိုမှအော်ဒီညမှာအိုဟိုသူရဲ့ဘလုံးတီရောရွှေဘလုံး၅စုရှိရယ်ကဲနှိပ်လိုက်တော့မယ်ဟာတကယ်နှိပ်လို့မရတာဘယ်လိုဖြစ်တော့အာဒုက္ခပါပဲကွာအော်လုံးနေတော့ငါလုံးဝလွတ်မပေးဘူးကဟေးတော်ကြည့်သူလေကားနဲ့တက်သွားပြီသူနဲ့နည်းနည်းအလံဝေးဝေးနေရမယ်ကဲအဲ့ဒါဆိုတော့နှိပ်လို့ရတော့ပြီနော်တကယ်နှိပ်လို့မရတာဘလို့လုံးဝမလဲသူတော့ဘိုက်ပူနေရောပိုက်ကြားထဲမှာညံ့မနေဘူးလေကွာအဲ့ဒါတော့အထိပ်ပဲမရှိဘူးကဲအာတော်ကြည့်ရပါတော့ဒီလေကားဆိုတော့သူတက်တယ်ကွာဒါပေမဲ့အကြာကြီးရောသူထိန်းရလို့မရဘူးထိန်းရတယ်ပဲသူရောက်လာပြီဝေးอีอ่ะป่าวดิวะแกตุติดว่ะซอน่าไลน์จ่าว่ะเด้อเปียกูมาเปลี่ยนซ่อเนี่ยดีกว่าတော့วิ่ละจောင်းแบดนี่ไม่หลุดတော့บ่ตัดมั้ยโอ้มายก็อดเมสซี่โอ้พั้นอ่ะล่ะไอชูสปีดโอ้แลพั้นอ่ะล่ะโอ้ดีเว้ยบ่าโหอ้าเมสซี่โอ้พั้นอ่ะต่อดิเอ้บ่าโหลสปีดโอ้พั้นอ่ะเลยだแม้ซอรี่บ่ามินุคอนเนี่ยงาหลุดไปโดไม่อยากอูกว่ะแกโกแลงกูตัวละเว้ยก็มาเลยเอ้ยปลุกจ่าတော့หมดแกตั้วอยู่Let's go. နာဆိုနာဆိုနာနေရာနေလောက်ပါပြီ။တနည်းရောက်ပြီဆိုတော့နေဈေးရောက်တဲ့ကောင်နေလာတော့မှာ။အဲဒီဘက်အိနာကနေသွားလို့မရဘူး။ဒီမှာချီအောင်။ဒီကောင်လေးလိုချင်ကျွန်တော်ရိုဘတ်နဲ့ဝယ်ရမှာ။ဈေးရတော့တရားရောက်တဲ့ကောင်နေ။အာဘာမှမရှိဘူးတော်သေးရဲ့။ကဲအဲ့တော့ကျွန်တော်ခေါ်ပြားနဲ့ဒီမြကြီးရောက်တူးပါမယ်။တူးတာ Okay ရောက်ပြီ။လာပြီ Mr. Beast နဲ့တိုက်ရငရေသားကြီးလား။ไดเยไวโอวะฮะไลน์จาเปียมิซนะจนดีนานี่มาไลน์จาวะดีเกโอดาเนซอซ่อดา3เฉิงเมี้ยงชิบาบิปะทะมาตะคาไลน์จาวะดุติยะตะคาไลน์จาวะดีตะคาไลน์จาเนาะจนบ่ซ่อรอบเปียเฮ้ยกะปิบาราเกปิบาราละดีเดเมี้ยงมาไบบูโรเนโดบาโลชุยบอลงเนโอดีเดทาละละไม่ดีดีชุยบอลงเนอะอตุริเวเพียยามเกโดเมเปียโดเมเปียโออูกาวยูวะဒါရိုနယ်ဒိုရဲ့ OB မို့လို့နဲ့တူတယ်နော်အယောင်တွေကိုအစိမ်းအောင်နဲ့အနီအောင်နဲ့သူတို့ပေါ်တူဂီနိုင်ငံရဲ့ဂျာစီအယောင်အစိမ်းအောင်နဲ့အနီအောင်နဲ့ကြည့်ရထားတာ
ဒါပေမဲ့ဘာလို့စောနာစူးကျွနေရအဝိုင်းအောင်ဖြစ်နေလဲလို့တော့ကျွန်တော်လာမမီးနဲ့တော့ကျွန်တော်လည်းမသိဘူး What လို့ဝါပြီလေဟာလို့ကြီးကိုတေးသွားတယ်တဲ့ What the fuck ဟေးလို့ဖြတ်သွားမှာပဲငါသွားတော့မယ်အဲ့ဒါမှစိတ်ချပါเอ้ยไม่อยากไม่อยากไม่อยากจนตะบาเรโหชื่อตั้วไปโล่งเนี่ยแต่ไม่อยากว่ะตะสินจริงๆเลยตั้วเลยอ่ะมาโอเคดาบิเมโหอชื่อกูไม่อยากหรอกจนดีเยไปตั้วเลยอ่ะมาฮู้คุ้มมาอยากเลยคงลงอยากอีกว่ะโอเคเอ้ยโรนัลโดมีดอกจีเนี่ยโรนัลโดมีดอกจีเนี่ยเนี่ยๆดาวเนี่ยดาวเนี่ยมั้ยโอเคโนเมียนเลยเมียนเลยโรนัลโดเมียนเลยโรนัลโดเมียนเลยตะเกเมียนเลยเนี่ยๆๆๆโอ้ตายนี่ว่ะผ่าวิ้วลาล่ะ What the fuck ตายนี่ว่ะผ่าวิ้วลาอ่ะกูก็ไล่ไม่ได้หรอกไล่ฉิงแล้วข่มนี่ล่ะตัดไล่ล่ะแกไล่တော့ไม่ชี้หรอกไม่ชี้หรอก तू ไม่ชี้หรอก तू เนียนนี่ก็แก่ไปงูเลยกว่างาบาลุดีบอตัดไม่ได้เลยกว่าเอ้ยเอ้ยเอ้ยบายอ่าแต่กีบีดีดวายแหละเดี๋ยวกองนี่มาป่าเลยฮะมินุกองนี่อ่ะแหละอกงส่งบลงสิเนี่ยไปแท่ดาล่ะเมสซี่ยอไอชูสปีย์ยอโรนัลโดพี่รออมิสเตอร์บีสโตตะชากองนี่แหละป่าดีเอ้ดีมาแล้วตรุ่นามเหยอจนเมนเนี่ยเปียอะโรบล็อกเลยมาลองไอเกมชื่อดีบาเกมแล้วไม่ถูกเปียกูมันนี่มาดิเฉ็ดหลอกยิงให้ไล่ป่าวโอเคဒီအဖွင့်မေးလို့မရဘူးပဲအဲ့တော့ဟိုရှိဘယ်သွားမှာကဲဒီမှာ I show speed ကိုယ်တိုင်ထုတ်ထားတဲ့ speed ချိုးကြီးဟဲ့ speed ချိုးတောက်ပြက်ချိန်မှာတော့ကျွန်တော်ရဲ့ခြေထောက်တွေဟာ very random လိုမျိုးအရန်အောင်မှလှိမ့်မြန်တော့လက်ပြီးတော့ flash တောင်မှအဖေခေါ်ရလောက်တဲ့အထိကိုမြန်ဆန်သွားခဲ့ပါလေကြည့်လိုက်တော့ကြည့်လိုက်တော့ကြည့်လိုက်တော့ဟမ်စောင်းမြန်သွားရင်နော်စောင်းရဲမြန်သွားရင်နော်ဒါပေမဲ့ flash နဲ့မတူတာကျွန်တော်ရဲ့စွမ်းအားတွေကကျွန်တော်ဆွမ်းအားတွေက30စက္ကန့်ပဲကြာပါတယ်ဗျာကျွန်တော်ဆွမ်းအားကိုကုန်သွားပြီကွာဆွမ်းအားပြန်ပြေးဖို့ဆိုရင်တော့ speed ချိုတောက်ဖို့လိုပါတယ်အော်ဒီနေရာဟိုကလေလေကားထောင်ရမယ့်နေရာဟမ်ဒီမှာ story room နဲ့မှာလေကားရှိတယ်ဘယ်နှမလဲ okay လေကားတွေ့ပြီဒီလေကားကနေထက်ခိုးပေါ်တက်မယ်ဒီမှာတော့ဘယ်သူမှမရှိဘူးအမ final letter လို့ရေးတိုင်းနော်ဒီတက်တဲ့မှာထောင်ထားရမှာကွာတဲ့နေအောင်ထောင်ဖို့လိုတယ်မဟုတ်ရင်မရဘူးဟမ်ဒီနေရာဆိုတဲ့ပါပြီခုံလိုက်တော့အေးခုံလိုက်တော့အေးခုံကခုံတဲ့နေရာမှာနည်းနည်းတစ်တစ်ကြီးဖြစ်နေတာကွာနေရာပြောင်းမှရမယ်အဒီနားလေးဆိုရင်ရောခုံလိုက်ရည်လားခုံကြီးလိုက်မယ်ဟာကွာနေရာနည်းနည်းနေရာထပ်ပြီးတော့ပြောင်းမှရမယ်ဒီနားဆိုရင်တော့တဲ့ပါပါပြီတဲ့ပါတဲ့ပါပါပြီတဲ့အေးเอ้ยเตะวาบีเตะวาบีเตะวาบีอะล่ะပြောတာอ่าลาเยมีกัปปิบาร่าเนี่ยมางเยด้าโลโลบาโลโลญาโลโลอะคูอ่ะเราจนปั่นกาเยลีอ้าโหยันตุပြီးတော့ยันตุอ่ะပြောอันตุပြီးတော့จนซูจุนเนี่ยออกแท้โปยไม่จ่องโลจนเยขုံอ้าริโอต้องฉะပြီးတော့ตะแผ่นเนี่ยโอจนยอกออตวานิดาเวพิปาเลยขะมะกูอ่ะเราจนยอกวาบีโอเคLet's go, let's go. ဒီနေရာဟိုဟာဒီဟိုပါလေ တေသွားတဲ့နေရာလေးတည်အောင်လားကျွန်တော်တေသွားတဲ့နေရာအဲအဲ့ဒါပြောတာဒီနားလေးကလွယ်တော့လွယ်ပါတယ်ဒါပေမဲ့လေအဲ့ကင်မရာလှည့်နေတဲ့နေရာတိုင်နေပန့်တယ်တွေ့လားအေးအပြင်မှာဆိုခေါင်းကွဲပြီခေါင်းထဲကြီးတော်တော်တိုက်နေပိုက်လုံးငါတယ်ကွာအေးတိုက်ပြန်ပြီဟိုဘက်ကပဲသွားတော့မယ်အေးပြီးပြီဒါပဲလေဟိုမှာခေါင်းကွဲတော့မယ်နောက်တော့ကထက်တန်ကွဲပြီဒီဘက်ကခုံလိုက်မယ်โอเคရောက်ပြီအဲဟိုမှာအပေါက်တွေ့ပြီခုံလို့ရပြီအော်ဖင်ရပြီးတော့အစ်စ်မကြော်တော့ဟမ်တဆင်ချင်းခုံလိုက်ပြီးနေအောင်ကျွန်တော်ကလမ်းပြီးတော့တဆင်ကြော်လိုက်တယ်ကဲဒီဓာတ်တွေကိုကျွန်တော်ပိတ်ရမယ်ဒီမှာဆိုတစ်ခုโอเคကျွန်တဲ့နှစ်ခုကတော့ဟိုအောက်မှာဒီကနေပြီးတော့ဟမ်ဆင်းလာနေရပြီပြီးရင်ကိုယ်ကိုတက်သေးလိုက်ชาวเวลีพี่ไอ้เนี่ยเปลี่ยนซะฮะตีได้มั้ยล่ะตะคู่ไว้เจนเนาะไอ้ตะคู่อ่ะไอ้ตะคู่อ่ะไปไหนมาอ๋อโหออกมาตุ้ยพี่ดีอ่ะนี่พี่တော့ป้ายบ่ตัดพี่ขုံไล่ออกมั้ยโอเคถ้าเอาเป็ดไล่တော့
ကျွန်တော်သွားလို့ရပြီသွားလို့ရပြီဟိုးအပေါ်ဆုံးသွားလို့ရပြီရောက်ပြီဒီကနေပြီးတော့ခုံမယ်ဒါပဲလေခုံဟမ်အေးကဲဒီတနေ့တော့ရောက်ပြီโอเคဟိုအပေါက်တွေဝင်ရမှာပဲအော်တော့ရေးတင့်နေသေးတယ်ကွာအော်ဒါတော့မမီဘူးတဲ့အေးမမီဘူးဟုတ်တယ်ဒီကနေခုံရမှာအေးခုမှပဲဒီနားလေးကိုငါအရင်ရှိနေတာဟာလာပြန်ပြီကွာရှောင်းရဲမြန်သွားပြီကွာဒီခါတော့ speed မလို့တော့ကွာ speed ထုတ်တာချိုးရီမလို့တော့ကျွန်တော်ရှောင်းမြန်သွားပြီရှောင်းမြန်သွားပြီကျွန်တော်ကြည့်လိုက်ကြည့်လိုက်တော့မှာကြည့်လိုက်တော့အဲရမ်းမြန်သွားပြီအိုးတော်သေးရငါဟိုဘက်တောင်းတာကန့်နေချက်ချင်းပြုတ်ကြသွားမှာဒါပဲလေရောက်သွားပြီဒီမှာဘာကော်ဒီမလဲမသိဘူးကွာတွေးကြကောင်နဲ့ကောက်ထည့်ပြီးတော့ဈေးရောင်းနေဈေးရောင်းတာတော့တော်တော်ကျန်းနေပေါ်တက်ပြီဟောဒါလေးစားကြီးအခန်းမဟုတ်သေးဘူးကွာဘေးဘေးမှလည်းဘေးမှလည်းအော်ဟိုမှာဟိုမှာတွေ့ပြီဒီထဲဝင်သွားမှာပလုံးဒါအေးချိုကာအော်တိပီအိုးမိုင်ဂေါမရော်နယ်ဒိုမဟုတ်ဘူးကဒါအိုင်ရှူးစပီငါ့ဒေဝနဲ့လာရိုက်နေပြီကွာအိုးထိတယ်ကွာထိနီယိုစပီကိုပြေးမို့အတွက်ဘာဇူကာလိုအပ်နေပြီမင်းနဲ့ငါနဲ့တော့တွေးကြပြီပေါ့မအေးဘေးလေးစပီရာရှော့ရော်နယ်ဒိုရဲ့မွေးစားသားဆိုမင်းလားကွာဟာမွေးစားသားတော့အင်းမွေးစားသားတော့မဟုတ်ပါဘူးဒီဘဲကိုရေးလဲပြင်းရမယ်ဟွန်းဟွန်းမင်းနောက်ပြန်ဘာဇူးကလည်းပြင်းမင်းဘာလို့လို့မရတော့ဟုတ်လားရော့နောက်ဆုံးတစ်ချက်အေးမောက်အေးကဲစပီပောက်ကွဲသွားပြီဆိုတော့စပီမရှိတော့ကျွန်တော်ရှေ့ကိုဆက်သွားလို့ရပြီအော်ဟိုးအောက်ထဲကိုဆင်းသွားမှာဟုတ်နေပါဦးဒီကငါဘယ်လိုရလဲအော်ဒီမှာ freaky ရာကွာဟုတ်ပြီကဲဒီရောက်တယ်ဆင်းသွားမှာอ๋อตั๋วบีงาข่มมิอ่ะม้าบีทีเนี่ยดีใจตั๋วတော့มั้ยกว่าไม่ห่อเองข่มน่ะมาข่มละอูซินช้อบีปล่องซื้อโหบะก็ข่มว่ามาอะคูอ่ะจนเราอ่ะพิ่นหาไหลเลยมั้ยล้างช่องเนี่ยบีพี่ห่อดิลีโหบะก็ไม่ยောက်ดอกเนี่ยดูดิห่อดิจนเราโหบะก็ไม่ยောက်ดอกตั๋วบีဒီမှာဒီနားရောက်ရင်တော့ခုံမချပါနဲ့တပါးလေးသွားလိုက်ပါအဲ့ဒါကြမ်းမှအဲ့ကြမ်းမှဟိုဘက်ကိုရောက်ပါ Okay ပါကျွန်တော်တို့ရောက်သွားပြီဆိုတာနဲ့ကျွန်တော်တို့ဒီမှာလေကားနေမျိုးတက်ရုံပဲဟူလေကားတော်မြန်နေကွာဒီဟာလေးကတော်တော်လေးကိုအသုံးဝင်နေအဒီကထွက်မှာမဟုတ်ဘူးအော်ဟုတ်တယ်ဒီကထွက်မှာဆောနာကျွန်တော်လက်မှာအကွင်းကြီးဆိုတာလို့မရတာကဲခုဆိုရင်တော့ဆောနာကျွန်တော်ပြောထားတဲ့လေစာနေရာကိုရောက်လာပါပြီလေစာတွေကိုအမှန်အကန်ရှောင်ရတော့မယ်โอ้ยงาชาวเนี่ยทีนี่ล่ะเปลี่ยนแตกอ่ะมั้ยหอบพี่ที่บ้านนี่กัดอยู่โอเคหัวกูกัดมั้ยหัวกูกัดมั้ยฉินนี่จี้อ่ะดิฉินนี่จี้อ่ะดิเอ้ยโดดเลยอ่ะกัวจาติติลีเนี่ยนี่ลุกอ่ะเอ้ยโดดเลยอ่ะกัวหูเอ้ยตัวจ๋าลงมั้ยต่อเลยอ่ะบ่โดดเลยอ่ะบ่ทีเนี้ยเป็นเนี่ยนี่ดิโอ้ get ready for the bossGet ready for the final boss. Final boss ကိုချရုံပဲ. Final boss ကဘာကြီးလဲ? နောက်ဆုံးဆရာကြီး. Oh, Ronaldo စိတ်ယုတ်ကြီး. Ronaldo စိတ်ယုတ်ကြီးချရုံပဲ. ဒီဘက်ကိုချ. Oh, Ronaldo စိတ်ယုတ်ကြီး. အားနဲ့ချက်ကတော့ကျွန်တော်နက်နက်တီးရဖြစ်ပါတယ်. နက်နက်တီးရတော့ Ronaldo စိတ်ယုတ်ကြီး အားနဲ့ချက်ပါ. သူ့ရဲ့လက်ကိုပြစ်, သူ့ရဲ့လက်ကိုပြစ်, သူ့ရဲ့လက်ကိုပြစ်လိုက်ရင်ကျွန်တော်တို့ကဘာလုပ်လို့မရတော့ဘူး. ပြစ်တာ. Oh, ခုံ. Okay. ပြစ်တာ.โอเคจะได้ไปปลุกတော့มั้ยอ๋อแฮมเบอร์เกอร์ยอกว่าง่ายเล่นน่ะก็ตลอดเลี้ยวซ้วนจี้ปုံยายเนเน่ตี้ยอแฮมเบอร์เกอร์ยอชี้อ่ะซ้าซ่ายเนี่ยอกုံปิ่นเนี่ยงะเปียวตี้ดิยอข่มไล่เอ้ยลุกไล่ปลุกတော့มั้ยปลุกတော့มั้ยตู้เล่นปลุกတော့มั้ยเอ้ยปั้นตี้ยอเนเน่ตี้ยอปลุกบิโอเคเรานี่โชว์ว่ะบิถ้าเราตู้เนี่ยถองส่องเนี่ยน้องซงเสี่ยวจี้ปอนเนาะดีเสี่ยวจี้จ่อว่ะเนาะเราถองอ่ะนี่ปิ๊อถั่วปี้บัวตะยะติยาไกนูตีจาว่ะบิအဲ့မှာကျွန်တော်ကားနဲ့လက်ခေါ်တယ်ကားနဲ့လက်ခေါ်နေရဆိုပေမဲ့အဲ့ကားကိုကျွန်တော်ကိုယ်တိုင်ပဲမောင်းပါကျက်အမ်ကျွန်တော်ကားကိုတက်ပြီကားမထွက်သေးဘူးစီကုန်နေလားစီတော့တန်းရအောင်ပဲနဲ့တွေ့ဩထွက်ပြီအမ်ကျွန်တော်ကားကိုလုံးဝမြန်မာလိုကြီးမောင်းလာတာလေနောက်တစ်ခါဟိုနေရာကိုငါကားနဲ့သွားလို့ရသေးတာကိုလမ်းလျှောက်ခိုင်းလိုက်ရမမိုက်ဘူး
အမှန်တမ်းပြောရင်ဒီနေရာတွေကိုကျွန်တော်ကားနဲ့သွားမှာနေဟုတ်တယ်မလားဒါပေမဲ့လမ်းလျှောက်ခိုင်းတာကြီးတော့တိတ်မမိုက်ဘူးတော်ရည်ရပေါ့ကျွန်တော်ရဲ့လက်မှာဟိုဟိုဗာလဲစပရင်စပရင်လက်ကွင်းလေးရှိနေတော့အဲ့ဒါလေးကမြန်တယ်လှေကားတက်ရတာလည်းမြန်တယ်အဲ့ဒီခုကတော့အဆင်ပြေတယ်ကဲကဲဒီဘောတက်မယ်ဒါတော်တော်ကြီးမြန်တယ်ကွာအေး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 လက်ကအဲ့ကွင်းလေးကွင်းလေးအပတ်ထားရင်တော်တော်လေးမြန်တယ်โอเคရပြီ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 ဟမ်ဒီမှာကျွန်တော် husky နဲ့ husky နဲ့ဒီကနေပြထွက်ပြေးတော့မယ်အိုးဟိုဟိုအမြောက်ကြိုက်တာပြီနော်ရိုးရိုးလို့ husky ပေါ်နေပြစ်ချပါကဲတော့ဒီနေ့ရဲ့ video လေးကလောက်ပါပြီဗျာဆုံးနေကြည့်ကြရဒုတိယချင်းနေရာကိုကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ် video တွေမှာပဲပြန်ပြီးတော့တွေ့ကြမယ်အားလုံးပဲတတား